ဖျားတခင်ကျမကိုဖျားရဲ့မျက်မှောက်တော်ပေးပါထင်ရှားတဲ့မျက်မှောက်တော်ကိုပေးပါမျက်မှောက်တော်ဆိုတာကျမတို့ယုံကြည်သူတွေနဲ့မစိမ့်တဲ့အရာဖြစ်တယ်ချိုးရီလည်းတီချင်းတီမှမတီချင်းလည်းမတီဘူးတကယ်အမှန်တမ်းပြောမယ်ဆိုကျမတို့လည်းအရင်တော့ကဖျားမျက်မှောက်တော်ဆိုတာမတီဘူးကျမတို့ခရိယံတော့ဖြစ်တာပဲဖျားเจ้าနေတော့တတ်တာပဲမျက်မှောက်တော်ဆိုတာလည်းတစ်ခါမှမကြဘူးအဲ့ဒီအရာတာကိုလည်းတစ်ခါမှ
ပြီးတော့တွေးဆုံစေတယ်အဲ့ဒီအခါမှာဖရာရဲ့မျက်မှောက်တော်ဆိုတာဘာလဲဖရာမျက်မှောက်တော်ဆိုတာဘယ်လိုမျိုးထင်ရှားပြီးတော့အလုံးလုံးလာတလေဆိုရဲအရာကိုကျမတို့နားလေတဘောပေါက်လာတာဖြစ်တယ်ဒီနေ့ရမှာသင်ဟာဖရာမျက်မှောက်တော်ဆိုတာဘာလဲမသိသေးဘူးအဲ့ဒီမျက်မှောက်တော်ကိုတင်တခါမှမခံစားဘူးဆိုတဲ့တင်းရတတထဲမှာဖရာသခင်ကသူ့ရဲ့ထင်ရှားတဲ့မျက်မှောက်တော်ကလေကဘာပေါ်မှာ တန်ဖိုးအရှိဆုံးသောအရာဖြစ်တယ်အဲ့ဒီမျက်မှောက်တော်ထဲကိုတင်ရောက်သွားရင်တင်းရဲ့ပြဿနာတွေဆိုတာအရေးပြောကုန်တယ်ဖရာသခင်တင်ရှားတဲ့မျက်မှောက်တော်ထဲမှာတင်ရောက်သွားတဲ့အခါမှာတင်ဘာလဲဆိုရရမေ့သွားတယ်ဘာလဲတိလားငါသုံးမကြဘူးငါယုံမချောဘူးငါဘာမှမလုပ်တတ်ဘူးငါပညာမတတ်ဘူးဆိုတဲ့အဲ့ဒီတင်းကိုတင် အာလုံးမိသွားတာဖြစ်တယ်ဖရာရဲ့မျက်မှောက်တော်တဲ့ကိုတင်ရောက်လာတဲ့အခါမှာတင်မှာဖရာသခင်ထပ်ထားတဲ့အကြံစီဖရာသခင်တင့်ပေါ်မှာထားတဲ့ရည်ရွယ်ချက်အလိုလိုတွေကိုတင်တိလာတာဖြစ်တယ်။တမန်ကျမ်းစာထဲမှာကျမတို့ကြည့်တဲ့အခါမှာလည်းပဲဖရာသခင်ကသူ့ရဲ့မျက်မှောက်တော်ထဲမှာသူ့ရဲ့လူတွေကိုအမြဲတမ်းဆွဲခေါ်တဲ့ဖရာဖြစ်တယ်။အဲ့ဒီမျက်မှောက်တော်ထဲမှာပဲဖရာကသူ့ရဲ့လူ
ไอ้ดิမျက်မှောက်တော်ထဲမှာဘာမှသုံးလို့မရတဲ့လူကတကယ်ကိုသုံးတန်ဖို့ရှိတဲ့လူတွေဖြစ်လာတာဖြစ်တယ်အဲ့ဒီမျက်မှောက်တော်ကိုအထင်မသေးပါနဲ့သူတို့တွေပြောတယ်မျက်မှောက်တော်ဆိုတာဘာလဲချိန်လုံးအဲ့မျက်မှောက်တော်မျက်မှောက်တော်ပဲပြောတယ်မျက်မှောက်တော်ခံစားရလားလို့ခုနကလည်းအနောက်စားမေးတယ်ဘာလဲမျက်မှောက်တော်ခံစားရလားဒီနေ့ရမှာကျွန်မအဲ့ဒီဖရာသခင်ရမျက်မှောက်တော်နဲ့ဒီနေ့မိတ်ဆက်
ဖျားသခင်ရှိတယ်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 ဖျ
ဖျားသခင်ကနေရတကမှာရှိတယ်။ငရဲထဲမှာလည်းမရဏမှာလည်းဖျားကရှိတယ်။အမြင့်ဆုံးကောင်းကင်မှာလည်းပဲဖျားရှိတယ်။ဒါဆိုရင်ယခုသင်ရှိနေတဲ့လောကရဲ့ဘယ်နေရာမှာမဆိုဖျားသခင်ရှိတယ်။ တချို့တွေကထင်တယ်ဖျားသခင်မရှိဘူးဖျားမမြင်ဘူးဖျားမသိဘူးလို့ထင်တယ်အဲ့ဒါနဲ့ကြိုက်တယ်လို့အသက်ရှင်တယ်ဒါပေမဲ့ညီကောင်မမတို့ဒီနှုတ်ကပတ်တော်ကကျမတို့ကိုပြန်ပြီးတော့တတိပေးနေတယ်ဖျားသခင်ကနေရတကမှာရှိတယ်ဖျားဖြစ်တယ်အဲ့တော့ဖျားသခင်နဲ့သင်ဘယ်နေရာမှာမှပြေးလို့မလွတ်ဘူးဖြစ်တယ်ကျမတို့ယုံကြည်သူတွေအချို့သောခရစ်ယာန်တွေရဲ့အသက်တာထဲမှာကျမတို့ကဖျားသခင်အတူရှိခြင်းအရာကိ
ဘူးဆိုပြီးတော့မှကျမတို့ဒုစရိုက်တွေလောက်ကြတယ်ဒါပေမဲ့အရာအားလုံးပေါ့မှာဖယားသခင်ကတည်တဲ့ဖယားခင်ဖြစ်တယ်ဖယားသခင်ကကျမတို့ကိုသူ့ရဲ့မျက်မှောက်တော်ထဲမှာအမြဲတမ်းပြန်လာစေခြင်းနဲ့ဖယားခင်ဖြစ်တယ်သင်ဖယားရဲ့မျက်မှောက်တော်ထဲကိုအဝေးကိုသင်ပြေးနေရင်လည်းပဲဒီနေ့ဖယားခင်သင်ကိုသူ့ရဲ့မျက်မှောက်တော်ထဲမှာအမြဲတမ်းဆွဲခေါ်နေတဲ့ဖယားခင်ဖြစ်တယ်ဒီနေရာမှာဖယားမျက်မှောက်တော်ရှိနေတယ်Hallelujah! ဖယားသခင်ကြီးနေရာမှာရှိနေတာဖြစ်တယ်ဒီအရာကကျမတို့ညင်းလို့မရတဲ့အရာဖြစ်တယ်ဒီနေရာဟာဖယားသခင်နေရာယူနေတဲ့နေရာဖြစ်တယ်ဖယားမျက်မှောက်တော်နဲ့လွမ်းချုံပေးတဲ့နေရာဖြစ်တယ်ဖယားသခင်ရဲ့မျက်မှောက်တော်ကျမတို့ရဲ့အသက်တာထဲမှာထင်ရှားလာဖို့ဖယားမျက်မှောက်တော်ထင်ရှားပြီးဒီနေရာမှာနေရာယူအလုံးလုံးလာဖို့ရန်အတွက်တိကျမတို့ရဲ့အသက်တာကိုပြင်ဆင်ရမှာဖြစ်တယ်နေရာတကာမှာရှိတဲ့ဖယားသခင်ကနေရာတကာမှာအလုံးမလုံးဘူးဖြစ်တယ်။နေရာတကာမှာရှိတဲ့ဖယားကနေရာတကာမှာမထင်ရှားဘူးဖြစ်တယ်။သူထင်ရှားတဲ့မျက်မှောက်တော်တဲ့ကိုသင်လာဖို့ရန်အတွက်လိုအပ်တယ်။သူထင်ရှားလာဖို့ရန်အတွက်လည်းသင်ရဲ့အသက်တာကိုသင်ပြင်ဆင်ဖို့လိုတယ်။
Jamaro go where payating a lava lo coye la yare a boza payam hobu pide. And Jamaro payam yamau dogu near people lure.